Influence Rock 2016 guitar ဖြော်ပြ ီးပွဲမှာတော့ Pippet EDN နဲ့ Reason တို့ကပါဝင်ဖြော်ပြခဲ့ကြတာပါဒီ guitar ဖြော်ပြီးပွဲကတော့ Forward Production ကစီစဉ်ခြင်းပါတဲ့ပထမဆုံး guitar ဖြော်ပြီးပွဲတစ်ခုလည်းဖြစ်ပါတယ် Influence Rock 2016 guitar ဖြော်ပြီးပွဲကိုမိုးရွာမှာခြင်းပါရတဲ့အတွက်အခက်အခဲတွေရှိခဲ့ပါတယ်မိုးလုံးလေးလုံးခမ်းမဆိုပေမဲ့မိုးရွာတွေကနေဖြတ်ပြီးလာအားပေးကြတဲ့ပရိသတ်တွေကိုကျေးဇူးအများကြီးတင်တယ်လို့ဆိုလာသူကမတင်ဖြူပွဲမှာဒီပွဲကမိုးရင်းမှာလုပ်တဲ့ပွဲဖြစ်တယ်။ဟုတ်မိုးရင်းမှာလုပ်တဲ့ပွဲဖြစ်တဲ့အခါကျ race တွေအများကြီးယူရတယ်ပေါ့နော်။ဟုတ်မိုးရင်းမှာလည်းတော်တော်ကပွဲမလုပ်ရဲကြအောင်ရှင်။ဟုတ်ဒါပေါ့နော်။ပြီးတော့မိုးရင်းမှာလုပ်တဲ့ပွဲဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့မိုးလုံးလေးလုံးကိုရွေးခဲ့တယ်ပေါ့နော်။မိုးလုံးလေးလုံးအဖြစ်စီခမ်းမကိုရွေးခဲ့တယ်။ဟုတ်အဖြစ်စီခမ်းမကိုရွေးခဲ့ရပြီးတဲ့အခါကျအခုလာတဲ့ပရိသတ်တွေဆိုလို့ရှိရင်လည်းမိုးရွာတွေမှာလာကြတယ်ပေါ့။ပရိသတ်တွေလည်းအများကြီး။အဲ့တော့လည်းပရိသတ်တွေကတော့တကယ်ကျေးဇူးတင်ပါတယ်။ဟုတ်ဒီ guitar ဖြော်ပြပွဲကြီးမှာတော့ထူးခြားမှုရှိနေပါတယ်။အဲ့ဒါကတော့ Pippet EDN နဲ့ Reason ဖွဲ့တို့ဟာသူ့တခြင်းကိုယ့်တခြင်းတွေကိုလဲလှယ်ပြီးတီးဆိုဖြော်ပြခဲ့တာပဲဖြစ်ပါတယ Influence Rock 2016 guitar ဖြော်ပြပွဲမှာတော့ guitar chip ပရိသတ်တွေ600ကျော်လောက်လာရောက်အားပေးခဲ့ကြတာကြောင့်ကျေးဇူးအရမ်းတင်တယ်လို့ဆိုတော့အောင်လာကဆိုပါတယ်။ Reason နေနဲ့ EDN နဲ့ပူးပေါင်းပြီး guitar ဖြော်ပြပွဲတွေပြုလုပ်သွားမယ့်အကြောင်းကိုလည်းအခုလိုပြောပြခဲ့ပါသေးတယ်။ဒီနေ့ဆိုရင်အမှန်တိုင်းပြောရရင်မိုးသားရွာကျွန်တော်စိုးရိမ်ပြီးရယ်ဘာလို့လဲဆိုတော့ဒီ MCC ကရေကြီးလို့ရှင်ကိုရတိအတိုင်းဒူးလောက်မြုပ်တယ်ဆိုတော့လေလာပါပါပေါ့နော်ပြီးတော့ဒီကြားထဲမှာလည်းအဲ social media တွေမှာကျွန်တော်တို့ပြဿနာလေးရှိရယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေအကောင်လုံးကြော်ပြီးတော့အခုလာရောက်အကောင်လုံးဝုန်းတိုင်းလာခြင်းရတဲ့အရင်ကျေးဇူးတင်ပါတယ်ပြီးတော့17လပိုင်းလောက်မှာကျွန်တော်တို့ breathing and EDS နှစ်ပတ် show ပဲလုပ်ဆရာရှိပါလိမ့်ရယ်